ံကံ၃ပါဟိုလောကီနဲ့လောကုတ္တရာဟုတ်လောကီနဲ့လောကုတ္တရာမဆက်လို့ကာယကံဝစီကံမနောကံအဲ့ဒါကသင်္ခါရကာယကံဝစီကံမနောကံသဗ္ဗသင်္ခါရသမထောအလုံးစုံသောသင်္ခါရငြိမ့်အေးတယ်ဆိုတာနိဗ္ဗာန်ကာယကံဝစီကံမနောကံဆိုတာသင်္ခါရအဲ့ဒါငြိမ့်အေးရင်ဒါနိဗ္ဗာန်ရောက်သွားတာသောတာမထွက်ဘူးစကားကြံကြံမပြောဘူးအဲမဖြစ်ရှိပါကလည်းတမ္မာဝါစာဒါပဲဘလောက်ကြီးညွတ်တာတမ္မာဝါစာကမဖြစ်ဟာဘုဇီသူရဲ့၄ပါးကိုရှောင်ပြောရတယ်အဲတမဝါစာကအဲ့ဒါဝစီကံဝစီဒုစရိုက်၄ပါးဆိုတာကဒုစရိုက်၄ပါးကိုရှောင်ပြောတယ်ဆိုတာကဒုစရိုက်အာဒီတော့တပ္ပသင်္ခါရသမထောသင်္ခါရငြိမ့်အေးတယ်ဒါနိဗ္ဗာန်ဒီတော့စက္ခုလောကေရှားထုတ်ကြောင်နေအဲတောတာလောကေမခံချင်အောင်ပြောတယ်လောကီနဲ့လောကုတ္တရာဟောအားစက္ခုလောကေဆိုတာလောကီလောကောအတ္တအထိတိလောကီအဲလောကီရဲ့မှာလောကုတ္တရာရှိတယ်အဲမင်းကြီးကရှားထုတ်ပြောင်းနေကိုကဘယ်နဲ့မှမလုပ်ဘူးရှားထုတ်ပြောင်းတော့ခံမင်းတာကလောကီမခံမင်းတာကလောကုတ်ပဲဒါနဲ့နိဗ္ဗာန်နေပါလေကတခြားမှာမဟုတ်ပဲပဲတပ္ပသင်္ခါရသမထောအလုံးစုံသောကာယသင်္ခါရဝစီသင်္ခါရနေနေရတယ်မနောတခါရတော့မှလည်းငြိမ်းရမ်းတယ်ဒါနိဗ္ဗာန်ရဲ့အနက်ပဲနိဗ္ဗာန်ပါခက်เสียရှိဆုံးကိုယ်ကိုယ်ကာယကံငြိမ်းရမ်းတယ်ဝစီကံငြိမ်းရမ်းတယ်ဝိညာဉ်မှာမနောကလည်းငြိမ်းရမ်းတယ်ရှားကမငြိမ်းရမ်းနဲ့ငြိမ်းရမ်းရှားကပါရှိတော်ဆိုမှာဆက်ခုလောကေလောကီရှိတယ်အဲ့ဒီလောကေကတမဝါစာဟာမကင်ကငြိမ်းချမ်းကြောင်းတမဝါစာရှိဖို့ပဲလိုတာပဲတရားတွေအရင်တော့လည်းခက်ခက်ခဲခဲကြီးတွေမဟုတ်ဘူးဟောတော့ခက်ခက်ခဲခဲကြီးတွေကတာယကံမငြိမ်းချမ်းဘူးဆဲရကြီးဆဲနေတယ်မဆဲတာကိုကလောကုတ္တရာဖြစ်နေတယ်တပုပတိပတိနစ်တကောဥပ္ပတိ၄ပါးကိုလည်းစွန့်နေဉာဏ်ဉာဏ်တဏ္ဍပြောတာခန္ဓာပဲပဲခန္ဓာနဲ့ယူနေအကုသိုလ်ခန္ဓာပေါ့ခန္ဓုပတိဟဲ့လားဥပါဒနဲ့ခန္ဓာမသိကြည့်မှိတ်နေတဲ့ဆိုအဲ့ဒီငြင်းညာနာကိုတော့အောင်မေ့သဗ္ဗသင်္ခါရသမထောကနိဗ္ဗာန်အဲ့ဒါမျက်မှောက်ပြုပါတယ်
等看到门前前的还叫我家来的我比较没家庭的这个家里的哎呀当然来了呗啊过对呢来带牙的这里都不低过算了下的当山人都拆进来好了给你打。看见的好了给你打。给你打出来我。把妈妈妈妈的来吧呢。拆进来给我打算来吧。大部不地不地内在卡大部不地不地内在卡说上天天大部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 不地不地内在卡哎不不地来吧啦给你都不地来吧啦等卡都不地来吧啦看都不地来吧啦不不地来吧一大哎那吧呢都是人呢还都都吧都在心里没理吧他都嘛也不是把我们要找都在心里呢啊都在心里呢这里咱们是不都在家都在这里的我是干当枪干干当枪我要干当枪干东巴达当枪吧干东巴达给你打哈西的哩给你打哈西的哩对啊哎你给你打了不要拿人手那你是拿大名来吧你是拿大名来吧给你打哈西的哩给你打哈西的哩哎当然你是哪里个撇的会路呗的这个来走来打的这个来走来打出来我们看见不会路呗路说的没走不了走的啦都往下飘的哎呀都把我们走进来路都往下飘的我不知道看看看这是个飘的呗这个飘的这个把家住哪个家的这个我把你家住哎哎呀你你你把哎呀没事你的这下多不下呀哎这下多下那个别对嘛别忘了够不够嘛对嘛的要要下略不要把这干不嘛没得干不嘛干干的也见你的去留言嘛都留言不用领了没有哎呀高一下接着你也拉出去的抓住我们不在那里的标标我标标在那里我你拿哎呀怎么我咱们是不来戏的啦咱们我妈来戏的呗怎么我咋哎呀妈来不是不啦那不不不不你得高了出来就行哎呀没跟你们媳妇来记得啦是吧给你打打转来吧给你打打转来吧没跟你哈西比打没跟你哈西比打给你打转来没跟哈西比打呗哎呀妈没干嘛哎你没干了娘家的给你打转来没干哎呀没娘我的不给你的马里弟弟给你的给你打住我马里弟弟弟弟一直马车上没高没米一年不要你家打呗过过是你的过过那帮那边马是你的
地里打我白马戏你的对不是我老贵的亚马农挂过老马亚马坡咱们当时地个该马坡我跟白马戏你的肉地里打了白马戏你的肉不是白打了白马戏你的肉地里打吃叫你这两个是非常没事的哪里呢靠你们了这个来多来打亏了呗这说来说这卡这个把他们黑把黑的屁股拿破哎那么嘛呢是啊外部的弟弟啊不要这样是吧哎呀怎么我说怎么干嘛那是没给没留你啊呗没跟俺讲的他们系列物哎没跟十八系列人讲的嘛物理这帮们是物理算来了所以他那帮我要给那帮一件老公家家给我把留着一件骗不着我了哎就骗着的是吧立马给我留的没立马留不谁人在在说人在在我骗不着不要干了一样的细胞也不敢干了咱们的顾不得几个东西你的那几个东西你的是完了你把这阿里那在那里我们的寡妇咱们这么想哎不是干了我们也好不是太麻烦那关系的哈咱把顶卡着怎么抽丁卡扎里达念念吧丁卡扎里达念念吧杜哈内班切子地杜哈内班切子地丁卡扎念念了阿库念念了喂喂喂哎呀我丁卡扎念念了内班不不哎贝鲁皮马贝鲁皮马呢谁还不要着这个念念你也不安呢不内班方面没地位撇呢哎呀不如过来他都是谁还得要谋个地位谋个地位呢哎呀路卡着要不然嘛那帮爷爷咱们呢也没压满地也是撇那帮说白话中标志上顶卡上你看到了吗哎呀这把顶卡上怎么抽这把顶卡上怎么抽龙总的顶卡上就你看那咱念想吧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 阿钱你那个不要的阿钱那个我们上来了阿钱那个我们上来了八周嗯打你怎么丢阿钱那个我们上来了八周周多大哎给你打给你打才把我给我打了对多少多少么地方来为了我的母亲我被炸家里见你吧的我一炸呢现在我拉不上啊的所以这么多拉多的拉这多拉八周多少少八周这里打别个拉周为什么叫我个拉的他来没地位呢对地方没地位行为什么少年王了不会干面不会干面天门等啊对不会干家大地主呗呗这个来读来打亏了呗读来没读了读来读了呵呵读来读来读了呗读读个咱们看见红标了哎怎么标呢我标为你那个啦你那个哎怎么没给你要的
มันสวาดเบียวผิวมีมุมันจังมีมุมันจังเตยอะไรอ่ะดิฉันชื่อนี่ว่าเลยสว่ากว่ากูไม่ส่งทิ้งน่ะน้ําหมูยောက်แล้วไม่ส่งทิ้งน่ะหมูซื้อได้ยောက်เลยไม่ส่งทิ้งน่ะหมูโหอ่ะแห่ไปเลยแห่บ่าวบรรดาแท้ไก่นานลงเปล่าซ้ําโหครับงบ้าชื่อนี่ตามาเอ้ยนี่หามาไม่ดีဘယ်ကမြင်လို့တော့ဘက်ကပါလို့မျက်စိကမြင်လို့ဒါအဲ့လိုပဲကြောင်းသိရတယ်ပုဂ္ဂိုလ်ကြီးအဲ့လိုမှမသိတော့သိရတရားဟောတယ်တရားနာတယ်ဆိုတာဒီလိုသိအောင်လို့လုပ်ရတာဟောတာကတရားရှင်းဝယ်တာလေးတော့သိမခံနိုင်ဘယ်လိုတရားရပသာဘုဒ္ဓလိုတဲ့တော်ပြည့်စံကိုယ့်အကိုတတိလိုတဲ့တရားတွေနာပြီးတော့မက်ကင်လိုတာပေါ့မဟုတ်ဘူးလားမှန်ပါပါဘုရားလိုတာကိုဖြည့်ပေးရတယ်ဒါကြောင့်မက်ကင်အကောင်းနဲ့ရှိနေရမယ်မက္ကေချက်ပါအကျဉ်းသာနာမှာမက္ကေရှိသောနာမှာသောတာပန်ဖြစ်ပြီးတော့မက္ကေမှာမရှိဘဲဖြင့်သောတာသောတာဆိုရဲမက္ကေခေါ်တာပဲမက္ကေချက်ပါကိုသောတာသူစိတ်ထဲမှာသမာဓိစီသမာတင်ကပ္ပသမာဝါစာတွေပဲအမြဲရှိနေမှာအဲ့ဒါမှာသောတာခေါ်တယ်သောတာပန်အဲ့ဒီသောတာဖြစ်နေလို့ရှိရင်အဲ့ဒီတပ္ပတင်္ခါရသမထတွေကလည်းငြိမ့်နေတာပဲငါနာညိုင်ငါနာတက္ကရာကဖြစ်တာပေါ့နာဂဏံဖြစ်သေးရဲ့အဲ့ဒီဘယ်သွားမလဲတပ္ပတိခါရသမသောတွေသွားမလဲအဲ့ဒါမှမက်ကင်ရှိမှဖြစ်တယ်တပ္ပတိခါရသမသောကလည်းတပ္ပပတိပိနေတဲ့ကောသောဇံတပ္ပပတိပိနေတဲ့ကောဥပတိ၄ပါးကိုစွန့်ရဖြစ်ส่วนเจนทีนิพพานานิพพานมีนิพพานานิพพานมีกะกิเลสุปฏิกิเลสตาไม่สนมุหลาติงขารุปฏิติงขาระไม่สนมุหลากายกังวสีกังมโนกังกายตัปปุตินิดะก็เลยด่าเว้ยขันธุปฏิขันธุปฏิสวาก็တော့ឧបาทานะขันธาขอเลยขันธุปฏิឧបาทานะขันธาကိုတွန့်လိုက်တယ်ឧបาทานะขันธาတွန့်လိုက်တယ်สวาก็ทุกข์ทิศสามันตีไล่ตาတွန့်လိုက်တယ်ตัวบาတော့ทุกข์ทิศสามันครับแต่คุณน่ะตรงอ่ะขันธ์เนี่ยน่ะบาတော့โสตาสิเลยครับเอ้าล่ะแล้วឧបาทานะขันธาเนี่ยกิเลสาเนี่ยก็เลยอดุรุเว้ยឧបาทานะขันธ์เนี่ยปิเลตาឧបาทานะขันธ์ก็แล้วឧបาทานก็แล้วปิเลตาไม่ป่าวล่ะครับครับโธ่โธ่ก็แล้วปิเลตาไม่ป่าวล่ะครับครับอตุๆเว้ยญัตติขันธ์ตะบะโธ่ซ้ําญัตติขันธ์ตะบะသောတာခန္ဓာတစ်ပါးသောတာခန္ဓာတစ်ပါးစိတ်ဆိုးတာကသောတာခန္ဓာလေဒါဥပါဒိနဲ့ခန္ဓာမျက်စိခန္ဓာကမြင်ုံမြင်တယ်လေအဲ့ဒါအနုပါဒံနဲ့ခန္ဓာဒီလိုခွဲခြားစိတ်ပြရတယ်တမာတိကြီးတည်တည်ကြီးလုံးမရဘူးကိုငြိမ်ငြိမ်လုံနေတာကောင်းကောင်းကောင်းတယ်ဆိုပြီးလှုပ်လှုပ်နေတာသိငြိမ်နေကောင်းတယ်အဲဆိုကောင်းတယ်ထင်လို့လှုပ်နေတာအဲ့လိုကောင်းတော့ကောင်းပါရဲ့ခုနကတော့ခွေးလိုပဲလို့ဆိုတော့ခံနေသေးလားခံနေအောင်လှုပ်အောင်ပါဘယ်နဲ့ငြိမ်အောင်လှုပ်ရမှာမဟုတ်ဘဲနဲ့ပဲ
ขันนอมลาลุเลยบาขันนอมลาลุเลยบามาปาเตยาพิสรีมาปาเตยาพิสรีมาขันนอมลาลุเลยบาเตยามหุฏฐิเตยามหุฏฐิก็มขันนอมลุเนี่ยเบลลุเตยาขึ้นมาเบลลุหลู่บาเดเบลลุหวาปิบาเดเบลลุหวาปิขันนอมขันนลุตนลุเตยลุดาบาโรသင်္ခါရကံမဲမဟုတ်ဘူးလားတရားကတရားဆိုတာဒီလိုပါမျိုးမကင်နဲ့သမာဓိရှိနေသွားနေတာမျက်စိတွေနားတွေကမခံနိုင်ကြောင်းနေနော်အဲ့ဒါဥပါဒနဲ့ခန္ဓာခေါ်တယ်မျက်စိတွေနားတွေဟုတ်ကလား၅ပါး၅ပါးအာယု၅ပါးကကာမှုပါဒနဲ့ခန္ဓာအာယုံ၅ပါးကဘာတော့မျက်စီလည်းအာယုံ၅ပါးလည်းမပါဘူးလားဒါကြောင့်နားကလည်းမခံမင်းဘူးလားမျက်စီကလည်းမခံမင်းဘူးလားဘာဘူးလို့ခံမင်းတော့အာယုံထဲမှာပါအာယုံ၅ပါးထဲမှာမပါဘူးလားအာယုံ၅ပါးထဲမှာပါတော့မခံမင်းဘူးလားအာရုံ၅ပါးလိုက်စားရရတော့ကောင်းတယ်လို့မထင်ဘူးလားကောင်းတာတော့မြဲသလားအဲ့လိုကိုယ့်ဘာကိုသိမှာပေါ့တရားဆိုတော့ကိုယ့်ဘာကိုသိရတဲ့တရားကတင်္ခါရတင်္ခါရကိုလည်းစွန့်အောင်ပါရဲ့ဥပ္ပိသဗ္ဗပတိပရိနိတ္တကောဥပါဒံနဲ့ခန္ဓာကိုစွန့်ခြင်းအာကိလေသာကိုစွန့်ခြင်းသင်္ခါရကိုစွန့်ခြင်းဘာကြံနေလုံးလေးပါးရဲ့ဟမ်အာမေစုပရိမုံပေဘူးအဲကာမှုပတိကာမှုပတိကာမှုပတိအဲ့ဒီဥပတိစွန့်လိုက်ကိုယဉ်ကိုပဲနိဗ္ဗာန်ကပြည့်နေပြီအဲ့လိုနဲ့တွေ့ပင်လဲဆိုရင်ဥပတိကိုစွန့်လိုက်ဟုတ်တယ်မို့လားကာမှုပတိသောဆောင်ကာမှုပတိအာယုံ၅ပါးကိုကာမှုပတိခေါ်တယ်အာယုငါးပါးဘာခေါ်တော့ခွဲလိုပဲစိတ်ကလည်းတူလိုက်တာဆိုတော့ကြားရတဲ့လူမှာမခံမင်းဘူးလားခံမင်းသလားဘာဘူးလို့ခံမင်းတဲ့တုံးဒါမမဒီလိုပဲမခံပြန်ခံမင်းလို့ရှိနေမှာလားခံမင်းလို့ရှိနေဘယ်နှလုံးနေပါရောက်တရားနာရပါထူတရားကလည်းနားလည်းခံမင်းလို့ရှိနေတယ်ဆိုတော့ဘယ်ရောပါဆောင်းချင်းခံမင်းလို့ရှိနေမှာလားဘာဘုလို့မနေသရောအာခန္ဓုပတိကိလေသာဥပါဒနဲ့ခန္ဓာကာမှုပတိကတာအာယုံ၅ပါးစွန့်ထားစေဓမ္မနိဗ္ဗာန်ဆင်းမှာဘောဟိုကခွေးလိုပဲဆိုတာကဘာအာယုံလုံးသက္ကာယုံပါဗျာကာမှုအာယုံနဲ့ပါနေတယ်မပါဘူးလားအဲ့လိုသိလို့ရှင်ပါသိရင်ပယ်ရမှာဘောသိရင်ပါတော့သိရပါပါဗျာသိပယ်မှာဆိုင်ပွားဆိုဒီခါလေးနိဗ္ဗာန်ရောက်တာပေါ့ပဲဒီလိုကြီးရှောက်ရှောက်လုံနေတရားကလည်းနားလေခံလည်းခံမင်းလေးတယ်ဥပ္ပဒိ၄ပါးကိုစွန့်ခြင်းသည်ဥပ္ပဒိ၄ပါးကိုစွန့်ခြင်းသည်နိဗ္ဗာန်မည်၏အဲ့လိုသိထားမှာပေါ့တရားကတော့လုံတယ်ပြိလိတာလည်းဖြစ်တယ်ဆိုတော့
กิเลสก็บาปฏิจงกิเลสปฏิบาติอ่ะไอ้กิเลสปฏิกิเลสก็ส่องกูไม่เหมือนนี่ญญญญีแล้วไม่ได้ส่องตาจองมาปွားดิเนี่ยตาတော့ဖြစ်ရှားခြင်းတိုးထွက်ชาทุบจองเนี่ยเบ็ดเนี่ยไม่ร้องกามุปริโยสั่นมาครับกามุปริโยสั่นอ่ะชาทุบจองเนี่ยบ่าสั่นไม่ร้องกามุปริโยสั่นครับคุยโหลไปสึกโตไล่ตาแล้วซอบ่าสั่นไม่ร้องกามุปริโยสั่นครับกามุปริเเละมาธรรมะนี้โดเนียได้ไอ้กามุปริเเละมาเนียละไอ้กามุปริเเละโหเนี่ยสั่นอ่ะมั้ยสั่นหน่อยอ่ะมั้ยเนี่ยพระเฮ้เตียะดิเนี่ยนี่ล่ะมุล่ะครับครับเนี่ยก็တော့ตมิดอนี่ไม่หอบล่ะครับครับเอาเลยโหลอย่างทีโหลกามุกุริเล่มาไม่สนใจมุสอบะเนี่ยดอดาเป็นไหนมุโดซี้เหวยตัวได้บะเนี่ยโดก้าบอ6รอบตက်เน้นมีไต่ตัวได้บาปฏิโดกามุกุริโหสัตว์ตาครับอุปฏิก็บาโดกิเลสาแลบาได้กิเลสาเนี่ยอุปฏิเนี่ยอยู่ๆเว้ยไต่ตาก็ไต่ตัวเน้นตัวดาบาโรตามุปฏิใส่ซ้อดาบาปฏิโตเอ้อล่ะบ่ไอ้นี่ตามุเนี่ยกิเลสาปุปฏิชื่ออ่ะไอ้นิพพานยောက်นี่ล่ะโกแท้มาเว้ยชื่อนี่ล่ะเว้ยตะคาเนี่ยเป็ดตัวดาเนี่ยหมูย้วยตัวดาเนี่ยหมูพี่ดาวคนคุยโหลเว้ยสัวเนี่ยเป็ดตัวล่ะเป็ดครับพี่ตึกกว่าเนี่ยโตไล่ตาโกโกว่าแล้วคุยมันจะปุ๊ล่ะပါရဲ့ဟောအဲ့ဒါလို့တိခါနေမှာနောင်ခွေးမဖြစ်မှာစိတ်စိတ်ကလည်းတူသေးတယ်လို့ဆိုတာခွေးမဖြစ်ဘူးလားဖြစ်မှာလားဖြစ်ပါပါဗျာကဲစိတ်တူရာရှိသေးလားဖြစ်ပါပါဗျာစိတ်တူရင်ဘာဖြစ်မှာတော့ဖြစ်ပါပါဗျာကဲအဲ့ဒါလို့ကိုယ်ကမသိဘူးစိတ်ပြန်တူလိုက်လို့ရှင်အော်ခွေးဖြစ်မှာပါလားလို့မသိဘူးဟောကခွေးလိုပဲတဲ့အခုတော့ခွေးမပါဘူးနောက်မှာတေးပြန်ခွဲရကြည့်ရှင်ပြန်အုံးမှာမဟုတ်လားအရင်တော့လည်းခွဲရလည်းဖြစ်လာပြီမှန်ပါဗျာကဲအဲ့လိုကျေပြတ်မှသိရပါတယ်လို့ဆိုမှပဲခွဲမှကြီးမဆိုးဘူးလားနာလိုက်တာနဲ့မဆိုးဘူးလားမခံရင်လည်းခံရင်တလားခံရပါဘူး။ခံရင်ဘာဖြစ်မှာတော့ဒါကိုကိုလိုချင်တာကိလေသာကျွတ်မှုလိုချင်တာခုကခံရင်လို့ရှိနေခံရင်လို့ရှိတာနေလေပါခွေးဟာဖြစ်မှာမလွဲသည်ဒေါသကခွေးလိုမွေလို့ဒါလေဖြစ်တာပဲမဟုတ်လားခံရင်လို့ရည်နေတော့မလားမေပါဗျာ။အောင်မာခံမြင်လို့ရှိတာနေလေပါ။ခံမြင်လို့ရနေလေပါ။ဖွဲရမဖြစ်ပါနဲ့ဆိုလို့ကိုမရဘူး။ဘဲ။အဲ့ဒါကြောင့်မသိဘူး။ခွဲဖြစ်ပါလိမ့်မယ်ဆိုတာသိလား။အဲ့ဒါအဝိဇ္ဇာဖြစ်เสียသင်္ခါရတာပဲ။တရားကအလွန်ဟားနေတာ။ဟောလို့ဟောလို့လည်းပထမနဲ့ကောင်းနေတာ။ပြောကြရဲတက်ကလည်းတိုက်ဆိုင်နေတာအဲ့ဒါဘာပတိတုံးဟာကိလေသုပတိနဲ့ကာမုပတိကိုတော်တော်ဂရုစိုက်ပါလို့ဆိုတော့ပဲကိလေသုပတိကာမုပတိကာမုပတိဥပတိဆိုတာကျွဲလန်းတာအာယုံ၅ပါးအာယုံ၅ပါးอายุ5บาทโหกามุปฏิโลขอเด้ตัวซ้ําอายุ5บาทกามุปฏิโลขอเด้กิเลส10บาทโหกิเลสตุปฏิโลขอเด้กิเลส10บาทกิเลสตุปฏิโลขอเด้เออกายกังวจีกังมโนกังเนี่ยโหอภิสังขารุปฏิโลขอเด้กายกังวจีกังมโนกังเนี่ยโหอภิสังขารุปฏิโลขอเด้เออเวทนาปัญญาติงขารวิญญาณเนี่ยโหขันธุปริโลขอเด้เวทนาปัญญาขันธุปริโลขอเด้เอ้อโลกิโซอะไอ้อุปริกะมันหลุดปูเว้ย
လောကုတ္တရာကြမှာဥပ္ပရိကလွတ်တယ်အဲယောဂိနဲ့လောကုတ္တရာလေးပဲနှစ်ခုဒါပဲဘာမှခဲနာလည်းမဟုတ်ဘူးလောကိဆိုဥပ္ပတိလောကုတ္တရာကဥပ္ပရိကလွတ်တယ်ဒါပဲစိတ်ဆိုးတာပါတော့ဥပ္ပတိစိတ်ဆိုးတာကလွတ်တာပါတော့နိဗ္ဗာန်ဥပ္ပရိမလွတ်တာပဲဒါကဓမ္မကြီးတို့ကပါဠိကများခဲရင်ရောတရားလေးနာပြီးတော့အမငင်ငင်လေးနဲ့ကုသိုလ်လေးရနေဒါလေးပဲပြီးနေတယ်ဒါတော့ခေမဟုတ်ဘူးသူကပထမတန်းနဲ့ဖြစ်နေတယ်သာနာတော်ဆိုတာဥပ္ပရိလေးပါးကိုစွန့်ရမှာဟာလေအောင်မှာဥပ္ပရိလေးပါးထဲမှာနေရတာဥပ္ပရိလေးပါးထဲမှာနေရတာထောင်ကြသလိုဖြစ်သည်ထောင်ကြသလိုဖြစ်သည်အဲထောင်လဲကြလို့ဥပ္ပရိလေအဲထောင်လဲခုနကချုံအောင်ထားရတယ်ဟာတတ်တော်မလို့လက်ခါလဲရစ်တိုင်းမှာအရှင်မင်းကြီးရဲ့အသက်အန္တရာယ်တော်၎င်းရှင်ရဲ့အန္တရာယ်တော်၎င်းဖြစ်ပါလိမ့်မယ်ဆိုတော့ကြောက်လန့်သွားတယ်။ဒကမာကြီးကလည်းဘာဖြစ်မလဲဆိုတော့မကြောက်ဘူးလား။ဘာလို့ပါညာလို့ပါဆိုလုတ်တာပဲ။အာယုံ၅ပါးဆိုဒီမှာဥပ္ပရိသာဖြစ်သည်ဥပ္ပရိသာဖြစ်သည်ပိဋကတ်၁၀ပါးဆိုဒီမှာပိဋကတ်၁၀ပါးဆိုဒီမှာဥပ္ပရိသာဖြစ်သည်ဥပ္ပရိသာဖြစ်သည်ကာကံဝစီကံမနောကံကာကံဝစီကံမနောကံအမှန်ဥပ္ပရိဖြစ်သည်ကဲဥပါဒဏ်နဲ့ခန္ဓာဆိုဒီမှာဥပါဒဏ်နဲ့ခန္ဓာဆိုဒီမှာဥပ္ပရိသာဖြစ်သည်ကဲအဲ့ဒီဥပ္ပရိမန်တိတာနဲ့ဥပ္ပရိစွန့်တာနဲ့ကုသကမာကြီးတို့မစွန့်နိုင်ဘူးလားစွန့်နိုင်သလားကြားရတာမကောင်းဘူးကြားတာမကောင်းဘူးဆိုတော့ဘာအယုံလုံးအနိဋ္ဌာယုံရရတာမကောင်းတာပါအာယုံလုံးအနိဋ္ဌာယုံဆိုတာကိုယ်အလိုမရှိတဲ့အာယုံကိုအနိဋ္ဌာယုံလို့ခေါ်တယ်ဒကမာကြီးကဒီတော့တဲ့နေရတာပဲမြတ်စွာဘုရားလည်းအဲ့ဒီအာယုံနဲ့မနေရဘူးလားနေပါဘူးဗျာဘာအာယုံလုံးနားကကြားမကောင်းရင်ဘာအာယုံလုံးခွေးလိုပဲစိတ်ကလည်းတိုလိုက်တာဆိုဘာအာယုံလုံးဟုတ်ကဲ့ပြောတဲ့လူကတော့ဘာတော့ဝစီကံဝစီသူစီရိုက်ပြောတဲ့လူကဘာတော့ဝစီကံပါဗျာတန်တုံးမအဲ့ကြည့်လွတ်သေးလားလွတ်ပါဗျာကာယကံသုံးပါဝစီကံကာယကံနဲ့ဆိုတာသင်္ခါရုပ္ပတိရဲ့ဖြစ်တာပဲလေกายกังวจีกังมโนกังกายกังวจีกังมโนกังอมันติขารุปริจิตติอมันติขารุปริจิตติกายกังวจีกังมโนกังอกุโลมဖြစ်ဘူးล่ะဖြစ်ပါတယ်ครับกายกังวจีกังมโนกังอกุโลก็แลเล่นเนี่ยย้ายตาตาก็บาขอร้องย้ายได้ตาก็วิติกมะကိလေသာလွန်ကျူးတယ်ခေါ်လေစိတ်ဆိုးတာကဘာတော့ကိလေသာကိလေသာနဲ့ကံနဲ့ဘယ်လိုနေတော့ကိလေသာပယ်မှသာလင်းကံကကုန်မှာကြားတာကဝိပါကဆဲကျင်တာကကိလေသာဆဲလိုက်တာကကံမာကြားတာရဲ့ဆဲကျင်တာရဲ့ဆဲတာရဲ့ကဲ
တကူတည်းလို့ခင်ဗျာငါလို့မထင်ဘူးလားမှန်ပါပါဗျာအဲ့ဒါငါအယောင်ဆောင်တကယ်ငါမဟုတ်ဘူးဟုတ်ကဲ့လားမှန်ပါဗျာအဲ့ဒီငါအယောင်ဆောင်ဘယ်လိုခံပြင်းတော့ပြောစမ်းအယောင်ငါခံမင်းတယ်လို့မဆိုဘူးလားခံမင်းလားရငါဖြစ်မနေဘူးလားတကယ်စစ်ကဘလူကခံမင်းလားတော့ကိလေသာကခံမင်းတာအောက်မှာအဲ့ဒီကိလေသာကြီးကိုတော့ဖဲ့ထားတယ်ငါခံမင်းတယ်တဲ့အဲ့ဒါဥပတိအဲ့ဒါကြီးရှိရင်နိဗ္ဗာန်မရဘူးသူ့အတိုင်းသူပြောနေတာအဲ့ဒီမှာလေးမှာကိုရှိတယ်မခံမင်းဘူးဆိုရင်နိဗ္ဗာန်ရောက်တယ်ဆိုလိုက်ကြောင်းခွေးလိုပဲခွေးလိုပဲစိတ်ကတူလိုက်တာစိတ်ကတူလိုက်တာခံမင်းခံမင်းကြည့်ပါခံအပြားခံကြည့်ပါမခံမင်းဘူးလားခံမင်းသလားခံမင်းတာဘယ်သူတော့ဒါကကြီးတော့ဟုတ်ကဲ့လားဟုတ်ပါပါဘုရားကြားတာကဘယ်သူတော့ကာမုပတိအာယုငါးပါးပဲဟုတ်လားပြီးတော့ဥပါဒံနဲ့ခန္ဓာကကြားတာမူလားဘယ်သူကကြားတော့ဥပါဒံနဲ့ခန္ဓာတော့တကကြီးတော့ခန္ဓာမဟုတ်ဘူးအယောင်ဆောင်ပဲသူလဲကိလေသာကအယောင်လားဆောင်တယ်ကိုဝင်းလေးကိုဒါတရားကြီးရောမဟုတ်ပဲနဲ့ဟုတ်တယ်လို့ဆိုပြီးတော့လာပြီးအယောင်ဆောင်တာကိုယ့်အကူကြည့်ပါဒီမျက်စိလေးမှိတ်ပြီးတော့အကငိမ့်နေတဲ့တမာဒီလေးငိမ့်ငိမ့်လေးနေခြင်းနဲ့အဲ့ဒါဆွဲပါနေဒီလိုတိတ်မှပန်းချာမှတန်ကိုပန်းချာတယ်ဝိပဇဝါဒီတံဓမ္မတမဒိဋ္ဌိဖြစ်တယ်ဓမ္မဝိဇ္ဇာတံဘောစင်လေအဲ့လိုစင်ကိုယ့်ဟာကိုကြမ်းနေပါခံမင်းတာဘုရားခံမင်းတော့ကိစ္စတာကခံမင်းလေဘယ်သူကကြားတာတော့ဘာအာယုံကိုကြားတာတော့ကာမအာယုဒါတွေပဲရှိတယ်အဲ့ဒီကတော့ကိုနာကလည်းကိုမအဟွာမပြုလို့အဲ့လိုခံပြင်းနေတာကာမုံတော်ရင်မခံပြင်းဘူးလားအဲ့လိုခံပြင်းနေတာလည်းမရှိဘူးလားအဲ့ဒါလေးတခုကိုတော်တော်အဟွာပြုရတယ်အဲ့ဒါဒါမခံပြင်းလို့ရှိလို့ရှင်တပြားလေးတက်တာမှအဲ့ဒါနဲသွားလို့ရှိရင်ကိုတက္ကရာကံဖြစ်တယ်။ဒါကတမာတတိလို့တမာဒိဋ္ဌိလို့ပြောနေတာ။ဝင်နေရှိဖို့ဘုဒ္ဓခံမြင်တော့ပြိတ္တာကခံမြင်တာဘုဒ္ဓခံမြင်တော့ပြိတ္တာကခံမြင်တာဓမ္မကြီးတော့ခံမြင်တာလားဟုတ်ပါဘူး။သူကဧည့်တယ်လားအရှင်ရှိသလားတရားကြီးလို့မထင်ဘူးလားအဲ့ဒါကိုယ့်ဟာကိုယ်အယောင်ဆောင်တာနှစ်ခုမှဒေါသကိုလည်းငါမမှတ်ဘူးလားအဲ့ငါရှိလို့ဒေါသရှိတာဥပ္ပဒိ၄ပါးသာရှိတယ်ဆိုငါရှိသေးလားရှိပါဗျာဥပ္ပဒိ၄ပါးမရှိရင်ဘာတော့အဲ့လိုကိုသိချကိုသိရမှာသေးကြမသိပဲနဲ့ဘယ်လိုနိဗ္ဗာန်ရောက်ချင်ပါလဲဆိုဘယ်လိုရောက်မလို့ခံမင်းတာဘူးတော့ကိလေသာခံမင်းတယ်ခံမင်းတာဘူးတော့ဒေါသရှိလို့ခံမင်းတာပေါ့ဒေါသဆိုဘာတော့မေးတာကအဲ့လိုသိအောင်လို့မေးတာ
သောတာရဲ့လည်းငါဖြစ်မနေဘူးလားသောတာငါလားဟုတ်ပါဘူးအဲ့လိုသိရလားငါမုံမပြောလေအောင်မုံသောတာငါမုံမသိရလားလို့ဆိုအောင်မာအခုမှသိတာအရင်ကသောတာကြီးကဘယ်လိုကြီးတော့အဲ့လိုကိုဖြစ်နေတာပြောဒေါသကြီးကရှင်းတော့ပြန်ပြီးတော့ခါရမငွေဟောက်လို့ပဲပြန်ပြီးတော့ချက်ချက်ပြောခြင်းမပြောခြင်းဘူးလားဒေါသကြီးသာရှိတယ်ပါဒေါသကြီးသာရှိတယ်ပါညံစွာပြောလိုက်ခြင်းဤညံစွာပြောလိုက်ခြင်းဤညံစွာပြောလိုက်ခြင်းသေးဤညံစွာပြောလိုက်ခြင်းသေးဤအဲဒေါသကရှိမှကြက်ကောင်းစိတ်မခံဘူးရင်မေးလားဟုတ်ဘူးကိလေသာကုံအောင်ပြောနေတာကိလေသာအဲ့ဒါမှကုံမှာတရားဆိုအဲ့လိုပြောရတယ်ခုခံနိုင်မလားခံနိုင်ပါဘူးခွေးလိုပဲစိတ်ကလည်းတူလိုက်တာစိတ်တူတာလည်းမမှန်ဘူးလားမသာပြောရင်လည်းမခံမျိုးဘူးလားနာလို့ခံခဲ့တယ်အမျက်ထွက်တယ်စောစမ်းနာလို့ခံခဲ့တယ်အမျက်ထွက်မှန်တာပြောရင်လည်းအမျက်ကထွက်တာပဲစိတ်တူတာကဘာနဲ့တူတော့ခွေးနဲ့တူတယ်ဒါကြောင့်ဟောလာခွေးလိုပဲလို့ပြောတာမကားခြင်းဟောတက်ကစီဟောကြီးကကိုပိုင်ကားလေးညောင်ထဲမှာဝှက်နေတယ်ဘယ်မှလည်းမသွားနိုင်ဘူးဟောလည်းမသွားနိုင်ဘူးအဲ့ဒါမှဒီခါလေးကြက်တကားလေးကကြက်လေးတာဘာကြက်လေးတာဟိုမရှိနိုင်ဘူးဒီမရှိနိုင်ဘူးသူကပြန်ပြောတယ်ပြန်ပြောတယ်ကဟိုကလည်းပြန်ပြောရမလားပြန်ပြောတယ်စိတ်တူတာပေါ့စိတ်တူတယ်လို့ဆိုပြီးတော့အဲ့ဒါပဲဆိုတော့တကားထပ်ပြီးတော့ရှာမှုပါအောင်ရှာမှုအာမဖြစ်သေးပါဘူးအဲ့ဒီတော့အဲ့လိုကတရားဟောတာလားဒါကငါကိုတွေ့တာတရားဟောတာလားအာမဟုတ်သေးပါဘူးဒီတော့သာဘုရားကဘာပဲဒါကဘာပဲနဲ့လို့ရတော့နည်းနည်းတက်တာလာတာသုံးမပြန်ဟာယုံရောက်ကြရောက်နေဟာအကုတ်ကိုဖြစ်ကုန်ပါဘယ်သူခံရကြတော့ဥပါဒဏ်နဲ့ခန္ဓာကြီးကခံနေတာဥပါဒဏ်နဲ့ခန္ဓာဆိုငါကြားတာဘယ်သူတော့ဥပါဒဏ်နဲ့ခန္ဓာကြားတာပါကြားတာဘယ်သူကြားတာတော့ဥပါဒဏ်နဲ့ခန္ဓာခန္ဓာမရှိဘဲနဲ့ကြားမလားနိဗ္ဗာန်ဟာအဲ့ဒီခန္ဓာမရှိဘူးဒီပထမတန်းပြောနေရအောင်မှာတရားတွေကိုယ့်အကူနားလည်နေပြီးလို့မှတ်နေကြတာတကယ်အရေးတဲ့ကြုံတဲ့ခါကျတော့ခွေးလိုပဲစိတ်ကလည်းတူလိုက်တာဆိုတော့မခံနိုင်တော့ဘူးတခါလေမဟုတ်ဘူးလားဟုတ်သလားဟုတ်ပါရဲ့ဒကမကြီးတော့ပြောကြည့်အဲ့လိုခံနိုင်မလားမခံနိုင်ဘူးဘာဖြစ်လို့တော့ဘာမှညာမှလည်းမသိဘူးနားကြတာဘာခန္ဓာတော့ဥပါဒိနဲ့ခန္ဓာဘာပတိတော့တော့စိတ်ဆိုးတာကဘာကစိတ်ဆိုးတယ်တော့အဲ့ဒီကိလေသာကဘာဥပတိတော့ကဲပါဇက်ကပြောတာကဘာဥပတိတော့သင်္ခါရဥပတိအဘိသင်္ခါရဥပတိခေါ်တယ်ဟုတ်ကဲ့လားမှန်ပါဗျာစောဇံခန္ဓုပတိခန္ဓုပတိကာမှုပတိကစကာမှုပတိကာမှုပတိခန္ဓုပတိခန္ဓုပတိကိလေသုပတိကိလေသုပတိအဘိသင်္ခါရဥပတိဥပတိ၄ပါးရှိပါသည်ဥပတိ၄ပါးဟူသောကာကာမှုပတိအဲ့လိုသာလို့တင်းတင်းပေးလို့မတည်သေးတာလည်းဖြစ်နေတယ်အာယုံ၅ပါးရှိသေးသာအာယုံ၅ပါးရှိသေးပါအာယုံ၅ပါးရှိသေးပါသူဟာကာမှုပတိဖြစ်သည်သူဟာကာမှုပတိဖြစ်သည်ဒကမကြီးတို့ကကာမှုပတိတဲမှာသွားနေရတယ်ဈေးဝယ်တို့ဘာတို့မဟုတ်ဘူးလားမှန်ပါဗျာအာယုံ၅ပါးရှိလေပါအာယုံ၅ပါးရှိလေပ
ပါသူဟာကာမုပတိဖြစ်တဲ့ဒီသူဟာကာမုပတိဖြစ်တဲ့ဒီကာမုပတိဆိုတာကာမဂုဏ်ကဆွဲလန်းစရာကိုခေါ်တယ်ဥပါဒဏ်နဲ့ဥပတိနဲ့အတူတူပဲရေးကြနဲ့လုံးကြီးတင်မဲ့กว่าတယ်ဘောကတောက်ဆိုင်ဒီကတာတွဲအာယုငါးပါးနားကကြားတာပါတော့တတ္တယအာယုငါးပါးလည်းပဲနားကကြားတာပါအာယုတတ္တယမျက်စိကမြင်တာပါအာယုရှာနဲ့ထုတ်ပြတာပါအာယုတတ္တယပါအာယုလေကွယ်ရှာနဲ့ထုတ်နင်းတို့ကောင်မလေးလည်းရှာနဲ့ထုတ်ပြတော့ဘယ်နဲ့နေတော့ဘယ်နဲ့မှကိုမနေမှလားဥပရိမန်ဒီမှာတော်မသူကထုတ်ပြတယ်ငါကခံရတယ်နဲ့မရှိဘူးလားရှိပါပါဘုရားသူကငါကဆိုဘာဥပတိတော့ကိလေသာပါဘုရားကိလေသူပတိဘုရားအဲ့ကိလေသာကိုမရှိဘူးဆိုမှအဲ့ဒီဟာရှားထုတ်ကြောင်တာကိုဘာမှသိချင်မရှိတော့ဘူးပြလိုက်စမ်းတင်နေကုန်ဘာကိစ္စကြီးမှာတော့မရှိဘူးမေတ္တာကြီးဆံကံတော့ရှားထုတ်ပြတိုင်းဘယ်နဲ့လုပ်မလဲအောင်မှာဥပတိသာမရှိနဲ့တင်နေကုန်ပြနေသမယရရရဘာမှသမရှိဘူးအဲ့ဒါနိဗ္ဗာန်ရတယ်ဒီမှာဆံနေတော့ရပါရဲ့နိဗ္ဗာန်တော့မရဘူးဆိုတော့ဘယ်လိုပေါ့မဆံနဲ့လိုချင်တယ်ပတ်ဆံနဲ့လိုချင်တယ်နိဗ္ဗာန်တော့မရဘူးဆိုတော့အဲဒီမေတ္တာပဲကောင်းနေမှာရှားထုတ်ပြောင်းနိုင်ရင်ခံနိုင်ရမှာရှားထုတ်ပြောင်းဘယ်လိုတော့ဘာလို့ကထုတ်တာပြတာတော့ဆံဆံရပါမှလည်းမသိညာမှလည်းမသိဘ누구ကသိတော့တာတော့ဘ누구ကထုတ်ပြတာတော့အဲဟုတ်တယ်အဲ့လိုခံမင်းနာကဘ누구တော့ပြမပြောတာကဘာတော့သမ္မာဝါစာပြမပြောတာကဘာတော့အဲအဲ့လိုမကင်ကရောက်နေတော့ဟုတ်ကဲ့လားမကင်ရောက်ပျောက်ကြဧဝကံစိတ်ကံရောက်ပျောက်ဤတော်မိမှန်အဲ့ဒါလေးကိုတော်တော်လုပ်ရတာကာမုပတိကိုကြည့်ရနော်ကာမုပတိ၅ပါးရှိပါသည်ကာမုပတိ၅ပါးရှိပါသည်၅ပါးဟူတော်ကား၅ပါးဟူတော်ကားယူပါယုံယူပါယုံတထာယုံတထာယုံတထာယုံဣဒောတံဣဒောတံအာယုံ၅ပါးဖြစ်ပါသည်အာယုံ၅ပါးဟူသည်ကအာယုံ၅ပါးဟူသည်ကသွေလန်းရာဖြစ်တော်ကြောင်းသွေလန်းရာဖြစ်တော်ကြောင်းကာမုပတိဖြစ်ပါသည်ကာမုပတိဖြစ်ပါသည်သမန်းတို့ဟင်းချက်တို့ဘာတို့ဆိုရလဲရှားသေးဟာအာယုံ၅ပါးနော်အဲ့ဒါလေသွေလန်းစရာကြီးပဲပြီးတော့ကိုကြီးနဲ့သူ့ကိုကြီးနဲ့ကိုကိုကြီးနဲ့ထိရာကြီးရောမဆွဲလမ်းဘူးလားအဲ့ဒါလေဖုဒ္ဓပါယုံပဲအဲ့ဒီဖုဒ္ဓပါယုံနေဥိခန္ဓုပတိဥပတိကျင်းရမှာပါတယ်တော့တခါတည်းသိရတယ်ဥပတိ၄ပါးရှိပါသည်နေပါဟုတော်ကာနေပါဟုတော်ကာပြီးတော့ကာမှုပတိခန္ဓုပတိကိလေသုအပိဒီတော့လည်းနေပါရှိပါသည်အဲ့ဒီ၄ပါးကလွတ်ပြန်နေပါမယ်အဲ့ဒီ၄ပါးထဲမှာဒကမာကြီးတို့ရှိနေတယ်ရှိဘူးလားရှိပါပါစသာပါကြီးရဲ့အငတ်ကြီးရဲ့ပါနေမခံမအောင်လျှောက်ဆိုရင်ခံမအောင်လျှောက်ဆိုတာလေတည်ရလားခံမအောင်လျှောက်ဆိုရင这样说哎你把我拿来往弄喏拿来往弄不如哎呦我看不见往弄喏哎呀你看来进来这些
ခန္တီပရမံတပောတိတေခာနိဗ္ဗာန်ံပရမံဟောရံတိဗုဒ္ဓါဆိုတာရှင်းတော့ဘုရားတွေကဩဝါဒပါတိမောက်ကအဲ့ဒီခန္တီလေးကိုပြောတာဒေါသမထွက်လို့ရှိရင်နိဗ္ဗာန်ဒေါသမထွက်တာနေလေပါဒေါသမထွက်တာနေလေပါသူဟာနိဗ္ဗာန်ရသည်သူဟာနိဗ္ဗာန်ရသည်လောဘမထွက်တာနေလေပါလောဘမထွက်တာနေလေပါလောဘမထွက်တာနော်လောဘဘယ်သူကထွက်သုံးသိလားလောဘဘယ်ကမထွက်တယ်လို့သိလားအနုပါဒနဲ့ခန္ဓာမထွက်ပါဘူးအဲခန္ဓာ၅အယောင်ဆောင်ကလောဘထွက်တယ်ဟုတ်ကဲ့လားငါအယောင်မဆောင်တဲ့အခါကျတော့ငါနဲ့ငါဟုတ်ကဲ့လားငါအယောင်ဆောင်ငါနဲ့ကောင်ခုမျက်စိတွေနားတွေကအားကြီးအားကြီးသူ့အတူငါဖြစ်နေတယ်ဟုတ်ကဲ့လားဟုတ်ပါဘူးဟိုကဒိဋ္ဌိကငါလို့လာပြီးအယောင်ဆောင်တယ်ဒေါသကလည်းအယောင်မဆောင်ဘူးလားဟုတ်ပါဘူးခုနကစိတ်ဆိုးတာကဘယ်သူကလာပြီးတော့ဒီကဲဆောင်လာတော့ကိလေသာကဓမ္မကြီးတို့ထဲကိုအယောင်လာဆောင်တာရိပ်မေလားမျက်စိနားနကနားနှခေါင်းရှာကဟောသူ့အတူရှိတဲ့ခန္ဓာမဟုတ်လားမျက်စိနားနဲ့နှခေါင်းကသူ့အတူခန္ဓာတယ်အဲ့ဒါမှလာပြီးတော့ဒေါသလာဖြစ်တယ်အဲ့ဒီဟာကအယောင်မဆောင်တာမဟုတ်ဘူးလားဟုတ်သလားဟုတ်ပါပါဘုရားဘုရားလာအောင်ဆောင်တော့ကိလေသာကိုအယောင်ဆောင်မှသိရလားမသိသေးဘူးအခုသိပြီမဟုတ်လားအဲ့နောင်မဖြစ်တော့ဘူးအယောင်ဆောင်မှနာသိလို့ရှိတယ်အဲ့ရင်တော့အဲ့ဒီဒေါသကြီးကိုပဲငါဒေါသလို့မမှတ်ဘူးလားမှတ်သလားငါအယောင်ဆောင်ငါနှကောင်အဲ့ဒါနဲ့နှစ်ခုနဲ့လည်းခွဲရမယ်ခံမင်းတယ်ဘုရားခံမင်းတော်မျက်စိကြီးကခံမင်းသလားနားကခံမင်းသလားမခံမင်းရင်ဘာဖြစ်တော်အဲဥပ္ပိလေးပါးမှာကျော်တယ်ဒါပဲရိပ်မီလားအောင်မလောဘကြီးရာဂကြီးလာဖြစ်တယ်ဘုရားဖြစ်တာတော့လောဘကလာဖြစ်တာငါအယောင်ဆောင်ငါနှကောင်ဟိုငါကသူ့ဘာသူရုံးရုံးငါလေမျက်စိနဲ့ငါကငါလို့ဆိုသလားမျက်စိနဲ့နားတွေကငါနားငါနားလို့ဆိုကြည့်လို့ရလားနားကလည်းငါနားလို့ဆိုလို့ကြည့်လို့ရသလားမျက်စိကလည်းမျက်စိကြီးတွေကငါမျက်စိလို့ဆိုကြည့်လို့ရသလားဒီကိုကြီးကိုလည်းရှာကြီးတို့ဒီကိုကြီးရောလဲငါကိုကြီးတို့ဆိုလို့ရသလားတကယ်စဉ်းစားကြည့်ပါငါကိုကြီးတို့ဆိုတာဘယ်သူကဆိုတာတော့ကိလေသာကဆိုတာဒိဋ္ဌိဟုတ်ကဲ့လားအယောင်ဆောင်ကငါပဲသွားခြင်းနဲ့သွားတယ်ဆိုတာဟာတွေလဲအယောင်ဆောင်နေဟုတ်ကဲ့လားငါအယောင်ဆောင်ငါနှကောင်ငါအယောင်ဆောင်ငါနှကောင်တကောင်ဒိဋ္ဌိသူ့ကိုသိတကောင်ဒိဋ္ဌိသူ့ကိုသိတရားသိဤမတရားသိဤမအဲ့ဒါကြီးစထားတာပဲခုစိတ်ဆိုးတာဘယ်သူတော့ငါအယောင်ဆောင်နဲ့ငါကစိတ်ဆိုးတာຢາກဖြစ်တာဘယ်သူကဖြစ်တဲ့တော့လောဘကိလေသာဖြေပါလေကိလေသူပတိမရှိဘူးလားကိလေသူပတိပဲခန္ဓုပတိကိလေသူပဟောခန္ဓုပတိဟုတ်ကလားကိလေသာရှိမှအဲ့ဒီခန္ဓာကလည်းဥပါဒနဲ့ခန္ဓာဖြစ်သွားတယ်ကိလေသာမဖြစ်ရင်နိဗ္ဗာန်အနုပါဒနဲ့ခန္ဓာဖြစ်သွားတယ်ကိလေသာဖြစ်သွားရင်ဥပါဒနဲ့ခန္ဓာဖြစ်သွားတယ်ရိပ်မီလားငါနှကောင်နဲ့မှငါနှကောင်နဲ့မှငါယောင်ဆောင်ငါနှကောင်ငါယောင်ဆောင်ငါနှကောင်တကောင်ဒိဋ္ဌိသူ့ကိုသိတကောင်ဒိဋ္ဌိသူ့ကိုသိအဲအခုတက္ကမကြီးတို့ကညူစုတယ်သူတကကိုသူတကတွေရလာတယ်ဟိုတက္ကမကြီးကသူတကတွေတော့ရွှေလက်ကောက်တွေဝတ်တော့
ရွှေတွေကဘာတွေဝယ်နေတဲ့ပတ်စံကရတာသူကတွေကရွှေတွေတွေဘာတွေဝယ်နေတဲ့ဝယ်နေတဲ့တို့တော့ထနှုတ်တော့ဝယ်နေမှာမဟုတ်ဘူးတဲ့အဲသူ့ရောက်ကြရှိပြောတယ်ခံမရမပြောဘူးလားဟုတ်ပါဘူးသူ့ရောက်ကြတာပတ်စံကမရဘူးဟိုကတင်မောသားဆိုပတ်စံရတယ်ရွှေတွေဝယ်နေတယ်သူတို့တော့ရွှေတွေဘာတွေဝယ်နေတို့တော့ထနှုတ်တော့ဝယ်နေမှာမဟုတ်ဘူးတဲ့ဘာတဲ့တော့တကယ်ကြီးမခံမင်းဘူးလားခံမင်းသလားတဲ့ဆိုပြီးသားအထုမခံရဘူးလားခံရသလားအဲ့တော့ခါကြီးရင်ဒကမာကြီးတော့မပြောဘူးလားပြောဘူးသလားတော့ကြတော့ပြောဘူးတယ်ဟုတ်ကလားမျိုးမလို့တာအိမ်ကြီးချင်းကလည်းမရှိဘူးဟုတ်ကလားဟုတ်ရတော့အင်းကြီးချင်းနဲ့သူကလည်းဘာဝယ်ညာဝယ်ကိုကဘာမှမဝယ်ဘူးလို့ဆိုလို့ချင်းအာယောက်ျားကြီးကလည်းဘာမှရောက်မချမ်းနိုင်ဘူးဆိုရင်တခါကျခါရိုက်ပါရောစိတ်ချောတာဘယ်သူတော့အယောင်ဆောင်တခါကြီးကိုစိတ်ချောရင်ဘယ်သူကစိတ်ချောတာတော့တခါကြီးကိုຢາກဖြစ်ရင်ဘယ်သူကဖြစ်တာတော့ဒါကြီးတော့ညူဆူရင်ဘယ်သူကညူဆူတာတော့ကိလေသာ7ပါးနော်အာကိလေသာဟူအယောင်တောင်ဟူကိလေသာဟူအယောင်တောင်ဟူသိမှုမရှိပျောက်တည်းသိမှုမရှိပျောက်တည်းအဲ့ဒါအယောင်တောင်မှသိလိုက်တော့ပျောက်သွားတယ်တဲ့မရှိဘူးဆိုအဲ့ဒီမရှိတဲ့ပုဂ္ဂိုလ်မှာအရိယာလို့ခေါ်တယ်အနာရိယာမဟုတ်ဘူးလားဟုတ်ပါဗျာအရိယာမဟုတ်ရင်ပုထုရှင်ဘုရားဒေါသကြည့်ရင်ဘုဒ္ဓသောတာမရှိရင်အဲအဲ့ဒါပဲသောတာမရှိရင်သမာဓိတိသမာဓိတိသောတာရှိရင်အဲလို့ဖြစ်သွားတယ်သောတာမရှိရင်ဒိဋ္ဌိဒိဋ္ဌိဒိဋ္ဌာမတ္တသောတာမရှိရင်သောတာရှိလို့ရှိရင်စိတ်သာပါယုံအဲစိတ်ကအဲ့လိုမနေနိုင်ဘူးလားနေနိုင်သွားနေနိုင်ပါရဲ့အယောင်ဆောင်မှသိရင်တကယ်ပယ်သွားပြီမပယ်ဘူးလားပယ်သလားပယ်ပါဗျာအောင်မာကိုယ့်ကိုယ်ကိုကြီးကိုဂရုစိုက်ပါဒိဋ္ဌိနှကောင်းအယောင်ဆောင်ဒိဋ္ဌိနှကောင်းအယောင်ဆောင်ဟုတ်ပါဘူးငါနှကောင်းအယောင်ဆောင်ငါအယောင်ဆောင်အဲငါအယောင်ဆောင်ငါနှကောင်ငါအယောင်ဆောင်ငါနှကောင်တကောင်ဒိဋ္ဌိသူကိုသိတကောင်ဒိဋ္ဌိသူကိုသိတရားသိမှတရားသိမှအဲအဲ့လိုပဲဟိုကိလေသာတွေဆိုတာအယောင်ဆောင်နေနော်ဩဃ၄ပါးဆိုတဲ့အယောင်ဆောင်တက္ကမကြီးတော့မဟုတ်ဘူးအဲ့ဒါမဟုတ်ဘူးမှတကယ်သိအယောင်ဆောင်မှသိလို့ရှိရင်တကယ်ကိလေသာမရှိလို့ရှိရင်အဲ့ဒါနိဗ္ဗာန်ရောက်တာပဲဘဒုကຢာကလှုပ်ရှင်တတော်ဘုရားအဲ့ဒါဒကာကြီးတို့လှုပ်တာမဟုတ်ဘူးဒကာမကြီးတို့လည်းလှုပ်တာမဟုတ်ဘူးအယောင်ဆောင်ကလှုပ်တာစိတ်ဆိုးတာဘဒုကဆိုးတော့ခံမြင်တာဘဒုကခံမြင်တော့မနာလိုတာဘဒုကခံမြင်တော့ဆဲတာလည်းဘဒုကခံဘဒုကဆဲတာတော့ဟုတ်တယ်အယောင်ဆောင်ကပဲသောတာနဲ့ခြေတာနဲ့ဘယ်လောက်กว่าတော့တစ်သက်ချင်းပါဘူးအဲတူတူနှစ်ခုကတော့အကြောင်းနဲ့အကျိုးပဲဒါကြတဲ့ငါပြစ်သွားတယ်အကြောင်းကျိုးမသိရင်ဘာပြစ်သွားတော့အဲ့ဒါပြစ်စရာနာခယံအဝိဓိရဲ့ပြစ်စရာနာအကြောင်းတော့ဤခယံကုံရာကိုအဝိဓိသိပြီတဲ့ဒါကြတဲ့မြတ်စွာဘုရားကြီးကဘာတဲ့တော့ရောင်းတော့ရောင်းပါဘူးခြေတာဘုရုကြောင့်ခြေတာတော့ကံမြင်လို့ဆဲတာလေကံမြင်တာဘူးရောအဲ့ကိလေသာဟာအကြောင်းပဲကာယကံဝစီကံမနောကံနဲ့အကြောင်းကဘာရောအဲအဲ့ဒီအကြောင်းကုန်လာကိုသိပြီကဲတော်ကြောင်းဆိုသာသာ